မန္တလေးစေယုံကြီးမှာဧပြီလ24ရက်နေ့ကကိုဗစ် -19 ရောဂါစောင့်ကြည့်လူနာ9ဦးသေဆုံးခဲ့ပြီးဧပြီလ25ရက်နေ့မှာတော့ကိုဗစ် -19 ရောဂါစောင့်ကြည့်လူနာ9ဦးထပ်မံသေဆုံးခဲ့တာပါ။ဧပြီလ24ရက်နေ့ကသေဆုံးသူတွေက4ဦးရဲ့ဆေးစစ်ရလဒ်ဟာကိုဗစ် -19 ရောဂါပိုးမရှိဘူးလို့ဖြေထွက်ပြီးဧပြီလ25ရက်နေ့ကသေဆုံးသူတွေထဲမှာ2ဦးရဲ့ဆေးစစ်ရလဒ်ဟာကိုဗစ် -19 ရောဂါပိုးမရှိဘူးလို့ဖြေထွက်ကကြံရှိနေသူတွေကိုစစ်ဆေးဆဲဖြစ်ပါတယ်။သေဆုံးသွားတဲ့လူတွေမှာပြင်းထန်တဲ့အခံရောဂါတွေရှိကြပြီးအဲ့ဒီရောဂါတွေကြောင့်ဆုံးတာဖြစ်တယ်လို့မန္တလေးစေယုံကြီးမှာစေယုံအုပ်ကြီးကပြောပါတယ်။ဒီအခုရောက်တဲ့လူနာတွေကဟိုအမရကိုဗစ်တန်တဲ့လူနာဖြစ်တော့တန်တဲ့လူနာဖြစ်တော့ကုသတာဖြစ်တယ်ပေါ့နော်အခုကဖြေတော့မရသေးဘူးပေါ့နော်ဒါမှတည်သွားတဲ့တည်သွားခြင်းကြောင့်ရတော့ကိုဗစ် -19 ကြောင့်မဟုတ်ဘူးဆိုတော့ဒါကိုပြောချင်တာပေါ့နော်ဒါကဟိုအဖြေရမှာတော့ပို့ပြီးတော့သိမှာပေါ့နော်ဖြေမရခင်တော့လည်းအဖြစ်များပဲအမကပြောတာနည်းနည်းခက်တယ်ပေါ့နော်ဒါပေမဲ့တန်တဲ့လူနာဖြစ်တော့ထားရှိပြီးဆုံးတာတော့ဆုံးတာတာပေါ့နော်သူ့မှာတော့ခံရောဂါတွေရှိတယ်ပြင်းထန်တဲ့လက္ခဏာတွေရှိတယ်အဲဒါကြောင့်မဆုံးရတယ်ဒါပေမဲ့ COVID-19 ကြောင့်လို့တော့ပြောလို့ရတယ်မန္တလေးစေယုံကြီးမှာရောက်ရှိလာတဲ့လူနာတွေကိုခွဲကြပြီးဖျားတာအသက်ရှူလမ်းကြောင်းဆိုင်ရာယောဂလက္ခဏာပြတာစတာတွေဖြစ်ရင် COVID-19 စောင့်ကြည့်လူနာဖြစ်ထားရှိတယ်လို့သိရပါတယ်။ positive လူနာလွတ်မသွားစေခြင်းတဲ့အတွက်ရောက်ရှိလာတဲ့လူနာတော်တော်များများကိုတန်တဲ့လူနာဖြစ်ထားရှိတာဖြစ်တယ်လို့ဆိုပါတယ်။မတော်ချင်တာဟိုစေယုံကြီးကကြည့်ရပါတော့ကြည့်ဆိုတော့လူနာတွေကအများကြီးပဲလာကြတယ်။လူနာအများကြီးလာထမမှာခုနလိုပေါ့နော်။ဟိုတော်တော်များများပေါ့မတော်ကကိုဗစ်တန်တဲ့လူနာဖြစ်ဟိုထည့်ပြီးတော့စဉ်းစားတာပေါ့။ဒါဆိုတော့ဒါကတော့မတော်တရားပေါ်လို့လွတ်မသွားစေချင်တဲ့တဘောပဲမတော်လို့များတရားပေါ်စေလွတ်သွားလို့ရှိရင်ချားလို့အများကြီးဖြစ်ရမှာဆိုတော့အမကတရားပေါ်စေကိုလွတ်မသွားစေချင်တဲ့အတွက်ဒီကဲမှာအကုန်လုံးထည့်ထားတာပေါ့ထည့်ထားရတဲ့သူတို့လည်းဟိုသူတို့ယောဂါတွေနားထားရင်ပြင်းထန်နေမယ်အမတို့အဲ့ဒီမှာထည့်ထားတာထည့်ထားပြီးတော့ဟာကခုနကလို့အထူးဆောင်ရင်းလာပြီးတော့ကုသမှုပေးပါတယ်သူတို့ expert သူတို့ရဲ့အခန့်ယောဂါကိုလည်းပေးပါတယ်မန္တလေးထွေထွေယောဂကုစေယုံကြီးမှာ COVID-19 ယောဂစောင့်ကြည့်လူနာဖြစ်ရောက်ရှိသူ325ဦးထိရှိပြီးစေယုံကပြန်ဆင်းတဲ့သူ183ဦးရှိက62ဦးစောင့်ကြည့်ဆဲဖြစ်တယ်လို့သိရပါတယ် COVID-19 ကာလမှာမန္တလေးစေယုံကြီးကစောင့်ကြည့်လူနာသေဆုံးတာဟာ40ဦးထိရှိပြီဖြစ်ပါတယ်ကျွန်တော်နိုင်လင်းဦးပါ